ခုဒီမှာတော့နေခဲ့တဲ့နေရာကတော့ဂံကောင်းမြို့နယ်ကြော့အုပ်စုစကားကန့်ထပ်ပါကပါဗျ။အဲ့ဒါကိုဟောမင်းဖေးတွေတင့်လို့ကဘာဆာ23နဲ့လည်းနီးလို့ကျမတို့တွေတောင်တန်းနေမှာစစ်ပီးရှောင်းနေရပါတယ်။စောစောကတော့ဒေကြောနာအနီးတဝိုင်မှာကျမတို့တွေဟောကတ်ရှောင်းဒေကတ်ရှောင်းဟောပုံးတယ်ပုံးပုံးခဲ့ရပါတယ်။နောက်ပိုင်းတော့အဆောင်မပြေရနာအာနာမှုတွေမြပြီးမှဒေတော်ထဲမှာကိုစီတာဝနာစုစုဒေနာစုစုတာနေကြရပါတယ်။အဲအကြောင်းမလို့ကျမတို့အခုဘာလူချောင်းလုံးလဲလို့မေးလို့ရှင်တော့ရီဘလူချောင်းပါတယ်။ကျမတို့မှာ6ရီခက်ရတာပါ။ဒေမိုးလေးကြပြီးတဲ့ခါဆိုလို့ရှိရင်ဒါရည်လေးရတယ်နောက်ပဲချွဲတယ်ဒါကိုလည်းတောက်ရတယ်ဒါကိုသုံးရတယ်ဒါကိုချိုးရတယ်အဲ့ဒါကြောင့်မို့ကလေးတွေမှာလည်းဘိုက်အောင်ဘိုက်နာရားဘူးတွေလည်းပေါက်ပါတယ်ကျမရည်တွေမကောင်းလည်းဖြစ်ကြပါတယ်ကျမတို့မှာအခုရည်ခက်ခဲတွေဖြစ်နေပါတယ်ရှင်ဟုတ်ကျမတို့ကတော့ဒေရည်ကတော့အလွန်သုံးခက်လို့ရအောင်တပတ်ပါဗျမိုးလည်းမရွာဘူးဆိုတော့ဒါရည်မရှိအောင်တော့ဒေနာမရှိအောင်တော့ဟောပါတောင်ကုန်းတွေတော့၆ပြည်တော့ရှိမဲ့နေရာမှာရည်ရှိမဲ့နေရာကိုလိုက်ပြီးမှအဆောင်ပြေအောင်ဟာရှုရမှာပါဗျစားတဲ့ရခါလေးဒါရွာလူတွေဟာလေဟိုကပြေးတယ်ကပြေးလေးနဲ့ဖြစ်အောင်စားတော့ပါတယ်ဗျကျမတို့ကဘာမှမလို့ကြံပါဘူးဗျရွှေလည်းမလို့ကြံငွေလည်းမလို့ကြံပါဘူးဗျဒေကြီးအခက်ခဲလေးရောတော့ကြီးတော့လို့ကြံပါတယ်ဗျကြီးအခက်ခဲနေတဲ့တော့အင်္ဂေါ်လည်းပြန်ညာပါတယ်ဗျတနည်းလဲကြောနေပါပြီကို့အိုးအင်္ဂေါ်စွန့်ခွာပြီးမှတော်တယ်မှာစစ်ပီးရှောင်းအဖြစ်နေရတာပါဗျဒီမြင့်မှုနယ်မှာဆိုရင်ရေချားတာကအိုးမြောက်မြင်းမူနယ်ထဲမှာစီပင်ကန္နာတွင်ကြီးရထုတ်တော်ဒီဘက်ဦးနှောင်ကုန်းအဲ့လိုကြွားတွေရေရှားပါနေတာမိုးကလည်းခေါ်တော့မိုးကလည်းမကြတဲ့ကောင်တော့မြကြီးလည်းပတ်ကြဲ့အဲ့ကွဲနေတော့ဒီမှာရှိတဲ့ရေကိုအ내ထိုင်အောင်သုံးနေရပါတယ်ညတိတ်ပြီးတော့သုံးဆွဲနေရပါတယ်အခွင့်အရေးတွင်ကြီးယူလို့မရတာကအင်ဂျင်ဆက်ကမောင်းလာဆိုတော့ရေနံနဲ့မောင်းလာဆိုတော့ရေနံတို့ဓာတ်စီတို့သွားဝယ်ရင်တော့မှဒီဟာလုံးတွေသွားဝယ်တော့မှလမ်းကနေပြီးတော့ခန္ဓာစီလာစီလာမေးရမလားတွေကများတဲ့အတွက်ကြောင့်မလို့မတော်ရဲမလာရဲဖြစ်နေရပါ။အဲအခုနေမှာလူစင်ဆုံးအရာကိုပြောပါဆိုရင်ရေကိုပဲဦးစားပေးပြောရမှာပါ။ရေမတော်ရရင်ပြည်သူတွေဟာအသက်ရှင်ရေးတော်မှာမလွယ်ပါဘူး။အဲကြောင့်မလို့ဘာလို့လဲဆိုရင်ရေတွင်းရေကံဖြည့်မြောက်ရေကိုပဲအဓိကပိုးလိုချင်ပါလေ။အခုအနေနဲ့ရေတောက်သုံးနေတာပြောရမှာဆိုရင်တော့ရေသန့်လို့ရေခေါင်းရေသန့်လို့ပဲတောက်သုံးနေတာပေါ့။အဲ့လိုဟာမျိုးကလည်းအခက်ခဲကြောင့်မရနိုင်တဲ့အခါကျတော့ရှိတဲ့ရေကိုပဲညတ်သိပ်ပြီးတော့သုံးဆွဲနေရပဲရေနောက်ရေနံနေဖြစ်နေပါလေ။ဒါကိန်းတိုင်းမှာဂိုင်းတိုင်းအခုမြင်မှုမျိုးနဲ့လက်ထောက်တော်ကြီးပါမှာရှိတဲ့မိဘတဲ့ပြည်သူတွေအားလုံးအကုန်ရေဘေးဒုက္ခတွေ့နေတာ